จะนี่ดีมั้ยนะในท่าจังลาပြီးတော့จะนี่ကိုကမ်းလမ်းကြရင်အဲ့လိုခုနပြောဆိုအနစ်အနစ်နာခံတယ်ခုလုံးတက်တက်အနူးညံ့တဲ့ကောင်မလေးနဲ့ပဲလာပြီးတော့ကမ်းလမ်းကြအများရယ်အခုလိုမျိုးခရစ်တာအမှားလာကမ်းလမ်းတဲ့အချိန်မှာအရန်ပျော်တယ်ချဲလန်ဂျင်းလည်းဖြစ်တယ်ဒါတကယ်လုံနိုင်ရင်လည်းလုံနိုင်တဲ့အလျောက်ဒါပရိသတ်ကလက်ခံမယ်မလုံနိုင်ရင်လည်းပရိသတ်ကဝေဖန်မယ်ပေါ့နော်ဒီမှာကတော့ကို
စ်ဆေးပဲပေါ့နော်ဒီမှာကတော့ဂျန်နီကလာရိတ်ချိုဆိုတဲ့ character လေးနဲ့ပေါင်ရမှာပေါ့နော်အဲဒီမှာကတော့အဲ့လိုအဲမင်းသမီးပေါ့ဒီမှာကတော့တရုတ်ဆောင်မင်းသမီးလောရတာအရင်ရီမန်းချက်ကြီးတဲ့မင်းသမီးမျိုးပေါ့နော်ဟုတ်ဟုတ်အပြင်မှာလည်းရီမန်းချက်ကြီးပါတယ်ဒါပေမဲ့ဟိုထဲမှာလည်းနည်းနည်းလေးမာတယ်ပေါ့နော်အဲဒီသူ့ရဲ့အိမ်မက်ပြေးဖို့အတွက်ဆိုရင်အဆွန့်လွတ်ရဲရပေါ့မိသားစုတွေပါတယ်လေအဲဦးစားမပေးဘူးပေါ့အဲ့လိုမျိုးပေါ့ကိုကတော့နည်းနည်းလေးမိသားစုတွေပါတယ်ဦးစားပေးပါတယ်အဲ့လိုမျိုးလေးပါဒီမှာကတော့ကိုကြာရဇက်ကအကောင်းဆုံးတရုတ်ဆောင်မယ်အဲရှင်ပြိုင်ချင်းဆိုတာကိုပဲရှင်ပြိုင်ပေါ့နော်တခြားသူတွေထပ်ဆိုင်ကိုပဲရှင်ပြန်ပြီးတော့အာကိုသွားနိုင်တဲ့နေရာတစ်ခုအကောင်းဆုံးသွားမယ်ပေါ့ဒီလိုပါပဲအေးစစ်စစ်ပဲပေါ့နော်အာဇကားထဲမှာကျတော့အာသူရီမန်းထားတဲ့ပန်းတိုင်ကိုသူကအကုန်လုံးနဲ့ပြိုင်မယ်သူထိတ်ဆုံးမဲ့ရပါမယ်သူအောက်ကိုရောက်သွားရင်လည်းသူတရားရေပေါ်ခံပြင်းတယ်ပေါ့အဲ့လိုမျိုးနည်းနည်းပူလောင်တဲ့ character လေးပေါ့နော်လူတွေကတော့လူမျိုးမျိုးစိတ်ထွေထွေဆိုတော့ဒါလူအဲ့လိုမျိုးကြီးလည်းမြင်မှုပါတယ်ဟုတ်ပါစနောနဲ့ကတော့ကြော်ညာလေးတွေပဲဆုံးဖြစ်တယ်သူဂျန်နီပထမဆုံးပေါက်တဲ့ဒီပြည်စုံလုံးကိုစောပိုင်းပြည်စုံလုံးချင်းနေရာမစနိုးရိုက်ပေးရပါတော့အဲ့နောက်ပိုင်းလဲကြော်ညာလေးဆုံးဖြစ်တယ်အဲကြော်ညာလေးရိုက်ပြီးတော့လဲအပြင်မှာလဲတော်တော်ဆဆရှိတဲ့တငယ်ချင်းအမပါအခုဒီဇလန်သူ့ရဲ့ပထမဆုံးဇလန်တွဲမှာအာကိုဆုံးရမယ်ဆိုတော့အရန်လဲ proud ဖြစ်တယ်ဂုံလဲကြီးပဲပြုံယုံကြည်မှုလဲအပြည့်ရှိပါတယ်မစနိုးရိုက်နိုင်မယ်ဆိုတာလေအမျိုးသမီး character နဲ့တော့ဂျန်နီတစ်ခါမှတော့အဲ့လို series တွေမှာမဆုံးဘူးပေါ့နော်အမှအမျိုးသမီး character ကတော့အမှန်တမ်းပြောရင်ပို့ပြီးတော့ကိုဟို main ကလေး character ပို့ပြီးတော့ဟိုကြွလာအောင်လုပ်ပေးနိုင်မယ်ထင်တယ်ပေါ့နော်တခါမှမစုံဘူးတော့မသိဘူးဒါပေမဲ့ main ကလေးချင်းဆိုတော့ပို့ပြီးပြောရဆိုတာကိုကောင်းမယ်ထင်တယ်ဟာမစနူကလွတ်လွတ်လပ်ပါပဲဂျန်နီကိုဟိုလိုလောက်မယ်ဒီလိုလောက်ရမယ်မရှိဘူးဂျန်နီရဲ့ပုံစံလေးပေါ်အောင်သူကပံ့ပိုးပေးရပေါ့နော်ဟုတ်ကြော်ညာတယ်မှာဆိုအများအားဖြင့်သူ့ကို creative ဖြစ်တဲ့အဲတော်တယ်ဆိုပြီးအမြဲချီးကျူးနေကြတခုထွက်လာတယ်မစနူကအရန်သဘောကျပဲ idea လေးကောင်းလိုက်တာဆိုပြီးတော့အကိုကအမြဲချီးကျူးနေကြအခုဇလန်းတွဲမှာလည်းပြေဝယုံကြည်တယ်အခုကြော်ညာရိုက်ခဲ့တဲ့အတိုင်းပဲ creative ဖြစ်မယ်အဲဇလန်းတွဲအောင်မြင်မယ်လို့လည်းထင်ပါတယ်ဟုတ် light show character လေးတစ်ခါမှမလုပ်ဘူးအဲလုံလဲလုံကြည့်ရင်ပြီးတော့ challenging အရန်ဖြစ်တဲ့ character လေးပေါ့ဂျန်နီအရှိမှတစ်ခါမှမလုပ်ဘူးရဲ့ character လေးဖြစ်တယ်အဲပြီးတော့သူကနည်းနည်းမာတယ်ပေါ့နော်ဂျန်နီအရင်လုံနေကြဂျန်နီအရင်ဆိုလို့အရန်စိတ်သက်ပြောတဲ့ကောင်မလေးခွင်လွတ်တဲ့ကောင်မလေးအနစ်နာခံတဲ့ကောင်မလေးပေါ့နော်ဒီမှာကျခွင်လဲမလွတ်တတ်ဘူးအနစ်နာလဲအဲတိတ်မခံဘူးပေါ့နော်အာသူ့ရဲ့သူ့ကိုယ်သူ self love အရန်များတဲ့အဲကောင်မလေးနေရာနေတရုတ်ဆောင်အောင်မှာဆိုတော့ဂျန်နီအတွက်အရန် challenge ဖြစ်ပါတယ်ဟုတ်ဂျန်နီပြောရင်အတန်တုံးအနေထားအစအဲဂျန်နီအကြည့်တွေကအစအဝတ်ဝတ်ပုံစားပုံအခုစပင်ကာလာတွေကအစပြောင်းအောင်မှာပေါ့နော်ကိုကကြာနည်းနည်းလေးအဲအခုချိန်ထိသူများတွေက22နှစ်လောက်နဲ့တူတယ်ဆိုပြီးတော့ပြောနေကြရုပ်နည်းနည်းလေးခလေးဆန်တဲ့ဘက်တွေတော့ပေါ့ဒီမှာကြာနည်းနည်း character အမှားဖြစ်တဲ့အတွက်ကြောင့်အများကြီးပြောင်းလဲရပါတယ်ဟုတ်မန္တန်ပြောရရင်ဂျန်နီရဲ့ဒီမျက်နှာအနေထားကြောင့်လာပြီးတော့ဂျန်နီကိုကမ်းလှမ်းကြရင်အဲ့လိုခုနပြောဆိုအနစ်နာခံတဲ့ခွန်းနဲ့တက်အနူးညံ့တဲ့ကောင်မလေးနဲ့ပဲလာပြီးတော့ကမ်းလှမ်းကြရများတယ်အခုလိုမျိုး character အမှားလာကမ်းလှမ်းတဲ့အချိန်မှာအရန်ပျော်တယ် challenging လည်းဖြစ်တယ်ဒါကတကယ်လုံနိုင်ရင်လည်းလုံနိုင်တဲ့အလျောက်ဒါပရိသတ်ကလက်ခံမယ်မလုံနိုင်ရင်လည်းပရိသတ်ကဝေဖန်မယ်ပေါ့နော်အဲ့လိုမျိုးအစွန်းနှစ်ဖက်မှာရှိရတဲ့ကြောင့်ဂျန်နီတို့အများကြီး challenging ဖြစ်ပါတယ်ဇလန်လေးကတခြားမြင်နေကြတဲ့ဇလန်လေးမဟုတ်ဘူးပေါ့နော်ညှိုးဆိုတဲ့အတိုင်းဒီရဘဒူပေါ်ညှိုးကြမလဲဆိုတာလေးကြည့်ပြပါဦး။ဒီညှိုးဇလန်သွဲလေးကပြောရရင်ဂျန်နီစုံကျင်တဲ့ senior actor တွေနဲ့လည်းစုံရတယ်။အဲပြီးတော့ actor ရဲ့တကယ်ကိုတရုတ်ဆောင်ကောင်းတဲ့တရုတ်ဆောင်ပိုင်းမှာပရိသတ်တွေကလက်ခံထားကြတဲ့ actor တွေဖြစ်တဲ့အတွက်ကြောင့်ဂျန်နီအတွက်လည်းအများကြီးတင်လေ့လာပြီးတော့အများကြီးပြောင်းလဲရမယ့်ဇလန်သွဲလေးဖြစ်ပါတယ်။အဲအားကြောင့်ကြည့်ရှုပေးကြတဲ့ပရိသတ်တွေအားလုံးထွက်လာရင်လည်းဂျန်နီကိုဝေဖန်ပေးကြပါ။ဘာလေးပြောင်းလဲသွားပြီးဘာလေးစိုးလဲကောင်းလဲဆိုတာဝေဖန်ပေးကြပါ။ M Entertainment Channel မှာပြမှာဖြစ်ပါတယ်။ဟုတ်